စစ်ကောင်စီကကျင်းပမယ့်အတူအယောင်ရွေးကောက်ပွဲအားအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အန်အန်ဒီအနေနဲ့ခိုင်မာစွာဆန့်ကျင်ကန့်ကွက်နေမှာဖြစ်ပြီးစစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မယ်လူပုဂ္ဂိုလ်အဖွဲ့အစည်းတွေကိုနိုင်ငံတော်ပုံကန့်မှုကျူးလွန်ရမှာအားပေးကူညီသူများအဖြစ်သတ်မှတ်မိဖြစ်ကြောင်းဇန်နဝါရီလ26ရက်နေ့နံနက်ပိုင်းမှာထုတ်ပြန်အသိပေးထားပါတယ်။အဲ့ဒီထုတ်ပြန်
Tame, a two young Yuga Webo, and Eddie Party in Nene, Sentin Gangwat Nimelu Sobare. Dabi, ASEAN Bawi, Nangadaga Taiwan Nene, Federal Democracy Pidansu Ti Sao Nayene, Sikansi Zulone, Yazwe Murego, Nangadaga Ubre Nene, and Yi Porto Ye Unaye, a Kota Potia Ang Kuni Betabu, and Eddie got Mida Yakan Titan Taraba.2023年ထွေထွေရွေးကောက်ပွဲမှာမဲဆင်းရဲမှားယွင်းမှုအကြောင်းပြချင်တဲ့စစ်တပ်ကနိုင်ငံကောင်ဆောင်တွေကိုဖမ်းဆီးကာတိုင်းပြည်အာဏာအရရက်ကိုတင်ယူပြီးရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ကြောင်းကြေညာထားတာပါ။ဒါအပြင်မြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့တိုင်းရင်းသားပြည်သူလူထုရဲ့ရည်မှန်းချက်တွေပြေဝစေဖို့ဒီဇိုင်းမမတ်ဆောင်ရွက်လျက်ရှိရမှာရွေးရက်ချက်တူအင်အားစုများအားလုံးနဲ့လက်တွဲဆောင်ရ
ဒီနေ့ဒီမိုကရေစီအဖွဲ့ချုပ်ဘဟုအလုတ်ကော်မတီရဲ့တင်ပြဆောင်2023အနောက်ရွှေကုန်တိုင်းရှင်းတဲ့တစ်ခုဖြစ်ထုတ်ပြန်လိုက်ခြင်းဖြစ်ပါတယ်။